ကိုကအနုပညာအလုပ်ကိုလုပ်ခဲ့တာရှစ်နှစ်ဆယ်နှစ်လောက်ရှိပြီဒါပေမဲ့နောက်မှတက်လာပြီးတော့အဲ့လိုတက်တော်ရောဘာလို့လာနေပြီးတော့တက်လာပြီးတော့နေရာလေးရသွားပြီးတော့ကိုနာမည်ရှိမှထိုးတယ်ဆိုလို့ရှိရင်ကိုလည်းမကြည်မနဲ့ဖြစ်မှာပဲလေအဲ့လိုမျိုးခါရကြလို့ရှိရင်အဲ့လိုတချို့နာမည်ရှိနောက်ပြဿနာသမားတွေကိုနည်းနည်းကိုချင်းစာမိရယ်ရှမ်းဖြစ်နေမယ်ဆိုလို့ရှိရင်ဒါကြီးကပြီးတော့မှမဟုတ်ဘူးလေလူမုန်းလဲများတယ်အဲ့တော့ကိုကတရုတ်ဆောင်လုံးမှာမလားအဲ့တရုတ်ဆောင်မှာဆိုဒီဇက်ကားပေါ်မှာကိုအံဝင်ခွင့်ချဖြစ်ပြီးကိုအကောင်းဆုံးစ조사နိုင်ရင်တော့ပြိတ္တကလက်ခံမှာပဲဆိုရဲစိတ်နဲ့ပဲချူစ조사ပါတယ်ဟုတ်ကျုံခဲ့ဘူးတော့အဲ့အဲ့အကြောင်းဒါမဲ့ချူအဲ့လို complaint လည်းမတက်ဘူးပြောလည်းမပြောဘူးအချိန်ရအဆုံးဖြတ်ပေးသွားပါလိမ့်မယ်ဟုတ်ဟုတ်တယ်ဟုတ်တယ်အဲ့အဲ့အမြဲတမ်းပဲချူစင်ကမာနာကြီးရလားချေရလားမသိအမြဲတမ်းပြောခံအမှန်မဟုတ်ဘူးအေးစစ်နေတတ်တာအဲ့လိုသူများတွေကိုလည်းအဲ့လိုမဖားလည်းမဖားတတ်ဘူးရောလည်းမရောတတ်ဘူးကိုလိုအပ်တာထက်ပိုပြီးတော့ဟိုဟာမဖြစ်တာပေါ့နော်တချို့ရကြတော့အဲ့လိုအရန်ချိုတတ်တယ်တွေးချိုအရန်များကိုကအဲ့လိုမလုတတ်တာပေါ့လေဟုတ်ဟုတ်အဲ့ဒါအမှန်ပဲပေါ့နော်ကိုကအဲ့လိုမျိုးအေးစစ်နေတယ်တိတ်မရောဘူးထားပါတော့အခု producer တွေဘာနဲ့တွေ့ရဆိုရင်တော့မှလေတချို့ရဆိုလို့ရှိရင်အာကိုကြီးအမားဘာညာအဲ့လိုမျိုးတွားပြီးတော့ကိုရောကြရပါတော့ကိုကကြအဲ့လိုမရောဘူးဆိုတာဖားမဖားတာလည်းမဟုတ်တို့သူတို့အမြင်ကနေရလည်းမဟုတ်ကိုကိုအေးစစ်စစ်နေတတ်တာပေါ့နော်ဒါပေမဲ့တချို့ရကြတော့အဲ့လိုဖားမှကြိုက်တာကြိုက်မှအဲ့လိုနေရရတယ်နေရပေးတယ်ဒါပေမဲ့ကိုကကြတော့အဲ့လိုမလုတ်တတ်တော့ကြတော့သူတို့တွေမကြိုက်ရင်လည်းမတတ်နိုင်ဘူးပေါ့နော်ကိုကကြတော့ငါအကောင်းဆုံးနုပညာလောက်ကိုငါစ조사မယ်ငါလူတွေတော့လိုက်မဖားနိုင်ဘူးပေါ့နော်မဖားနိုင်ဘူးဆိုတော့အဲ့လိုလူတွေကဟဲ့ तू ကဒီကောင်မလေးကအရန်ဖားတာပဲဖားလို့ तू နေရရတယ်ဆိုတာကြီးကိုပြောမခံနိုင်အဲ့တော့အကောင်းဆုံးစ조사ရဲစ조사ရင်တော့နေရာတနေရာရောက်မှာပဲဆိုရဲစိတ်လေးနဲ့ပဲစ조사နေရပေါ့နော်ဟုတ်ဟုတ်ကြုံခဲ့ရပါဗောတချို့ဆိုလို့ရှိရင်အဲ့လိုမျိုးဘယ်လိုပြောမလဲသူတို့ကမဖားလို့သူတို့အဲ့လိုကောင်းကောင်းမွန်မပြောလို့ရှိရင်ချူစင်ကဆက်ဆံရေးမကောင်းဘူးသိရမလားသူ့ကိုခေါ်မြိုင်းနဲ့သူ့ကိုမခေါ်နဲ့ဆိုတာမျိုးတွေပြန်ကြရတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးပြောခဲ့ရင်လည်းစိတ်ထဲတော့မရှိဘူးအဲ့လိုမျိုးသူတို့ပြောလို့လည်းအဲ့လူကိုကသွားဖားလားဆိုရဲမဖားဘူးအေးစစ်စစ်ပဲကိုယ့်ကိုနေတယ်ကိုလှုပ်ပြလိုက်တယ်ကိုစ조사ပြလိုက်တယ်သူတို့တဘောကြတယ်သူတို့လက်ခံနေဆိုရင်တော့ကိုသူတို့ခေါ်ရိုက်มาပဲပေါ့เนาะအဲ့လိုပဲသတ်မှတ်ထားပါတယ်ဟုတ်ဆိုးๆวัวๆတော့အများကြီးတော့မကြားရပါဘူးရှိတာတော့ဆိုးๆวัวๆတွေပြောတဲ့သူတွေတော့ရှိကောင်းရှိมาပေါ့လေကိုကကြတော့လေများသောအားဖြင့် neglect လုပ်ပြတာများတယ်ချူကအဲ့လိုသူများနဲ့မတူတာတခုကစိတ်ခံစားမှုအရန်လွယ်တယ်တခုခုဆိုတသေးလေးကိုအကြီးချဲ့လိုက်တာကိုရဲ့စိတ်ကပေါ့เนาะအကြီးချဲ့ပြီးတွေးတတ်တာဆိုတော့အဲ့လိုမသိချင်အောင်စောင့်ပြစ်လိုက်တာပုံများတယ်အဲ့တော့အဓိကကိုအဆင်ပြေဖို့ပဲပေါ့နော်ကိုစိတ်ကိုကိုကတိနေတာဖြစ်တဲ့အတွက်ငါဒီရာတွေကိုမကောင်းတာတွေမယူဘူးဆိုတော့စိတ်နဲ့ပဲအကောင်းဆုံးပဲဟိုကိုစိတ်ကိုပဲအဲ့လိုတခုခုလာပြောရဲဆိုလဲ neglect လုပ်လိုက်တာများရယ်ပေါ့နော်ဟုတ်အဲ့မော်အခုကချိုမှဘယ်လိုပြောလဲတွေးချိုလုံးမှအဲ့လိုမျိုးလူတွေကပို့ပြီးနေရာရကြဆိုတော့လေဟုတ်အဲ့ဒါကတော့အတိအကျတော့မသိဘူးပေါ့နော်ဒါပေမဲ့ဟိုရှိကောင်းလက်ရှိမှာပေါ့ရှိတဲ့သူတွေကြတော့လဲသူတို့တွေတကယ်တိလို့တကယ်ဟုတ်လို့လည်းပြောခံရတာလည်းဖြစ်မှာပေါ့နော်ကိုကကြတော့အဲ့လိုလာပြောလားဆိုတော့ပြောရင်လည်းပြောကြမှာပေါ့လေဒါပေမဲ့ကိုကမသိတာလည်းဖြစ်မှာပေါ့ဒါပေမဲ့အဓိကကိုရဲ့ခံယူချက်နဲ့ကိုပါပဲကိုအနေမှန်ဖို့လိုတယ်ကိုအကောင်းဆုံးလုပ်ဖို့လိုတယ်အာဘယ်လိုပြောရမလဲကြောင်ကြကြာကြီးမငုတ်ဘူးပေါ့နော်မဟုတ်တာလုပ်တဲ့သူကတနေ့ကျရင်ပေါ်မှာပဲလေဆိုတော့အဓိကကိုရဲ့လမ်းကြောင်းကိုမှန်ကန်နေဖို့ပဲလိုပါတယ်ဟုတ်အရင်တော့အဲ့လိုမျိုးနာမည်ရှိနောက်ပြဿနာဟိုဟာကိုလည်းအဲ့လိုပေါ့နော်အဲ့ဒါကြီးကအရေးမကြီးဘူးဘာညာဆိုပြီးတော့တွေးခဲ့ဘူးတာရှိတယ်။ဒါပေမဲ့ချူးလည်းအခုအဲ့ဒါအရေးကြီးလားဆိုတော့လေတခါတလေအရေးမကြီးဘူးဟိုတစ်ခေါက်ကတော့မှအဲ့ဇလန်းတစ်ခုရိုက်တာကိုကဘယ်လိုပြောရမလဲကိုကအနုပညာအလုပ်ကိုလုပ်ခဲ့တာရှစ်နှစ်ဆယ်နှစ်လောက်ရှိပြီဒါပေမဲ့နောက်မှတက်လာပြီးတော့အဲ့လိုတက်တော်တို့ဘာလို့လာနေပြီးတော့တက်လာပြီးတော့နေရာလေးရသွားပြီးတော့ကိုနာမည်ရှိမှထိုးတယ်ဆိုလို့ရှင်ကိုလည်းမကြည်မနဲ့ဖြစ်မှာပဲလေအဲ့လိုမျိုးခါရကြလို့ရှင်အဲ့လိုတချို့နာမည်ရှိနောက်ပြဿနာသမားတွေကိုနည်းနည်းကိုချင်းစာမိရယ်ဒါပေမဲ့ကိုကတော့လေများသောအားဖြင့်မပြောပါဘူးအဓိကရောကိုစ조사လိုက်မယ်ငါအကောင်းဆုံးစ조사ရင်တော့ငါတနေ့ငါနေရာရမှာပဲဆိုရဲစိတ်ပဲမွေးလိုက်တယ်ဘာဖြစ်လို့ရံဖြစ်နေမယ်ဆိုလို့ရှင်ဒါကြီးကပြီးတော့မှမဟုတ်ဘူးလေလူမုန်းလဲများတယ်အဲ့တော့ကိုကတရုတ်ဆောင်လုံးမှာမလားအဲ့တရုတ်ဆောင်မှာဆိုဒီဇက်ကားပေါ်မှာကိုအံဝင်ခွင့်ချဖြစ်ပြီးကိုအကောင်းဆုံးစ조사နိုင်ရင်တော့ပြိတ္တကလက်ခံမှာပဲဆိုရဲစိတ်နဲ့ပဲချူစ조사ပါတယ်ဟုတ်ကိုကတော့ကျုံခဲ့ပါအင်းကြုံခဲ့ဘူးလေအဲ့ကြုံခဲ့ဘူးတော့အဲ့အားအကြောင်းဒါမဲ့ချူအဲ့လို complaint လည်းမတက်ဘူးပြောလည်းမပြောအချိန်ရအောင်ဆုံးဖြတ်ပေးသွားပါလိမ့်မယ်ဟုတ်